ပါရှင်ခေတ်ကတော့ဒီနေ့မှာတော့ဘာပြောပြပေးမလဲဆိုတော့အရေးပေါ်တာစီတီကိုဘာကြောင့်မလို့တုံးတင်တာလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးကြပါမယ်အဲ့တော့အရေးပေါ်တာစီတီကဘာကြောင့်မလို့တုံးတင်တာလဲဆိုရင်ကောင်းကျိုးလေးတွေကိုခေတ်ကနည်းနည်းပြပြအောင်ဖြစ်ပါတယ်အလိုမတူပဲပေါ့နော်မတရားသဖြင့်အာဓမပြုခြင်းခံရတဲ့ကလေးလေးတွေမှာကိုဝင်မရအောင်ရေးပေါ်တာစီတွေကိုအသုံးပြုပါတယ်နောက်တစ်ခုဘောနော်အသက်မပြည့်သေးရဲ့မျိုးသမီးတွေကိုဝင်ဆောင်ခြင်းရနေပြီးတော့လွတ်မြောက်အောင်ရေးပေါ်တာစီတွေကိုအသုံးပြုကြရဲအိမ်နောက်တဲ့တွေမှာလည်းကောင်းကျိုးရှိရပါတော့အဲ့ဒါကကြတော့အိမ်နောက်တဲ့တွေစီးတောက်တဲ့အချိန်မှာ၃ရက်ကျော်သွားတာမျိုးပေါ့နော်၃လုံးအထက်ကြာသွားတဲ့အချိန်မျိုးမှာဒီရေးပေါ်တာစီကိုအစားထိုးပြီးတော့အသုံးပြုလို့ရရပါတော့နောက်ဆုံးတစ်ခုကကြတော့လူငယ်တွေတပါဝပေါ့နော်ချစ်ကြိုက်ပြီးတော့နေကျွန်းတဲ့အချိန်မှာကိုဝင်မရအောင်ရေးပေါ်တာစီကိုအသုံးပြုတင်ပါတယ်ရေးပေါ်တာစီအသုံးပြုတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီမလိုလားအပ်တဲ့ကိုဝင်နေလို့ရှင်လိုလာအပ်တဲ့ပြဿနာတွေကိုလိုလာအပ်တဲ့အသက်ဆုံးရှုံးမှုတွေကိုအများကြီးကာကွယ်နိုင်တာဖြစ်ပါတယ်အဲ့တော့အဲ့လိုအရေးပေါ်ကာကွယ်ဆေးကိုလူတွေသုံးလို့ရလဲဆိုတာကိကပြောကြပြီးတော့မှဖြစ်ပါတယ်ရှင်အဲ့တော့ဈေးကွက်ထဲမှာအရေးပေါ်တားဆေးတွေကိုနှမျိုးအနေနဲ့တွေ့ရတယ်ပေါ့နော်အဲ့ဒါကကြတော့တစ်လုံးနဲ့ပါတဲ့ဆေးနဲ့နှလုံးပါတဲ့ဆေးဆိုပြီးတော့အရေးပေါ်တားဆေးတွေကနှမျိုးရှိရပေါ့နော်အဲ့တော့ဒီဈေးကွက်ထဲမှာပေါ့နော်အရေးပေါ်တားဆေးတွေကနှမျိုးအမျိုးမျိုးနဲ့ဝင်နေပါတယ်အဲ့ချိန်မှာကိကဒီတစ်လုံးနဲ့ပါတဲ့ဆေးနဲ့နှလုံးနဲ့ပါတဲ့နှလုံးပါတဲ့ဆေးဘယ်လိုတောက်အောင်လဲဆိုတော့ပြောပြပြီးတောက်မှာဖြစ်ပါတယ်အခုပေါ့နော်အရင်အတိများတာရော easy to ပေါ့နော် easy to မှာနှလုံးပါတယ်ဘယ်လိုတောက်ရမလဲဆိုရင်ထိတွေ့ပြီးချင်း52နာရီ3ရက်အတွင်းမှာတစ်လုံးတောက်ပေးဖို့လိုပါတယ်အဲ့တော့တစ်လုံးပထမတစ်လုံးတောက်ပြီးပြီဆိုတာနဲ့နောက်တစ်လုံးကို12နာရီချားပြီးတော့တောက်ပေးဖို့လိုပါတယ်အဲ့တော့ဒါက easy to ပေါ့နော်အဲဒီတစ်လုံးနဲ့ပါတဲ့ဆေးဆိုရင်ရှင်းတယ်52နာရီ3ရက်အတွင်းမှာတောက်ပေးဖို့လိုတယ်အဲ့တော့နောက်ခုကြိုမေးရရှိရပါတော့အရေးပေါ်ဒါစီးတွေကကြိုပြီးတောက်ထားရမှာလားမထိတွေ့ခင်ကြိုတောက်ရမှာလားဆိုလုံးဝမဟုတ်ပါဘူးထိတွေ့ပြီး52နာရီအတွင်းတောက်လို့ရှင်လုံလောက်ပါတယ်အမေဆော့ဆော့လေးတောက်နိုင်ရင်တော့ပို့ပြီးတော့လုံချုံတာပေါ့နော်အဲ့တော့ပြီးတော့အရေးပေါ်ဒါစီးတွေကထက်ချရစီမဟုတ်ဘူးပေါ့နော်ကိုဝင်ရပြီးသွားတဲ့စီးကိုဝင်ရပြီးသွားပြီဆိုရင်ရေပေါ်တားစီးတွေကိုဘယ်နှလုံးတောက်တော့လုံးဝကိုဝင်မပြတ်ကြပါဘူးအဲ့တော့ရေပေါ်တားစီးကြောင့်မလို့ကိုဝင်ပြတ်ကြလားဆိုရင်ဒီခုံကိုဖိဖိပေးရဖြစ်ပါတယ်နောက်တစ်ခုကပေါ့နော်ဒီရေပေါ်တားစီးတွေတောက်လို့ရှိရင်စီတားစီးတောက်လို့ရှိရင်ပေါ့နော်ဆိုးကျိုးတွေရှိလားမရှိပါဘူးဆိုးကျိုးတွေအောက်ပေါ့နော်တားစီးတွေတောက်တဲ့ဖြစ်တဲ့ကြောင့်မလို့တားစီးမူးတာပြို့တာအဲနာပြီးလို့ရှိရင်သူ့ရဲ့ဓမ္မတာဆက်ဝင်မဟုတ်ပဲနဲ့သွေးစင်းတာပြီးလို့ရှိရင်ရာသီသွေးလုံးဝမပေါ်တော့တာရာသီသွေးနောက်ကျအဲ့လိုမျိုးတွေကဖြစ်တတ်ပါရဲ့ပေါ့နော်နောက်ဆုံးတစ်ခုပေါ့နော်ကိကပြပြချင်တာကဒီရေးပေါ်တာစီတီကကောင်းလားမကောင်းလားဆိုတော့ဒါတော့လေကောင်းတဲ့ဘက်မှာတုံးလို့ရှိရင်တော့ကောင်းပါပဲမကောင်းတဲ့ဘက်ကနေတုံးနေမကောင်းဘူးပေါ့နော်ရေးပေါ်တာစီတီကိုနေတိုင်းတောက်လို့မရအောင်အပတ်တိုင်းတောက်လို့မရအောင်ဘာဖြစ်လို့လဲဆိုတော့ရေးပေါ်တာစီတီကိုတောက်ပါများလို့ရှိရင် side effect လည်းအများကြီးအတွက်ကြောင့်လို့လူလဲထိရဲပြီးတော့လို့ရှိရင်ကိုယ့်ရဲ့ကျန်းမာရေးကိုလည်းအများကြီးထိခိုက်တယ်ပေါ့နော်ပြီးရင်ရေးပေါ်တာစီတီကိုအိမ်နောက်တွေကနေ့စဉ်တောက်လို့မရဘူးပေါ့နော်နေ့စဉ်အဲ့လိုမျိုးသူတို့တောက်တဲ့နေ့စဉ်ပေးရတယ်အစားထိုးပြီးတော့ရေးပေါ်စီတီကိုတောက်လို့မရဘူးနောက်ခုကကိကပြပြချင်တာကရေးပေါ်တားဆေးမသုံးမင်းနဲ့အခြားနည်းရရှိဘူးလားလောက်ဆိုင်ပညာရေးပေါ်တားဆေးတွေဘာလို့သုံးမှာလဲရေးပေါ်တားဆေးမသုံးနဲ့တခြားနည်းအများကြီးရှိရပေါ့နော်ဥမာကွန်ဒုံးသုံးတာအကာအကွယ်သုံးတာအဲ့ဒါကလုံးဝ the best way ပါပဲပေါ့နော်အဲ့တော့အကာအကွယ်သုံးတာကနေရာနေတစ်ဆင့်ကူးဆက်တဲ့ယောဂတွေအကုန်လုံးကိုလည်းကာကွယ်နိုင်တယ်လို့ကိုယ်ဝင်မရအောင်လည်းတားပေးရတဲ့အတွက်ကြောင့်မလို့တခြားနည်းရလည်းရှိသေးတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုလေးကတော့လောက်ပါလေအားလုံးကျေးဇူးတင်ပါတယ်